ထန်ကိုချစ်သူတွေအတွက်ဒရင်းကောင်းလေးတစ်ခုရှိတယ်။မှားကန်လေးຈောင်းပေါ့ပွင့်လေးတွေကိုစုထားပြီး73စီဒါမှမဟုတ်ဒန်ကိုမီနီမတ်တွေမှာဈေးပြောင်းလို့ရပြီနော်ဒန်ကိုစီပိုင်မှာဖြစ်ဖြစ်ရင်မှားကန်နဲ့ပွင့်လေးကိုစုလိုက်ရအောင်ကျွန်တော်ဆက်ရှင်နဲ့တားရရောက်တယ်မှာစပြီး30ပဲပါပဲစတရားသားနဲ့လာစရင်တော့ဘာရတော့ကိုင်းအောင်ဆွဲသွားပါလေခုလိုကျွန်တော်လိုဝေးတာမခံရအောင်ကိုင်းအောင်မစားရပါနဲ့တော့ကျွန်တော်အနေနဲ့ရောနေနေပါဗျာမြန်မာနိုင်ငံမှာကွင်းရနဲ့ဆေးရွက်ကြီးထွက်ပစ္စည်းတွေသုံးဆွဲမှုကနေဖြစ်ပေါ်လာတဲ့ကင်ဆာရောဂါနဲ့နှလုံးရောဂါတွေကြောင့်သေဆုံးသူဥယျာဉ်ဟာနှစ်စဉ်6000ထက်မနည်းရှိနေပါတယ်။နောင်တမရအောင်ကွင်းရကိုရှောင်ဒီပမာဏကိုချော့ချနိုင်ဖို့အတွက်ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကဒုလူပညာပေးလှုပ်ဆော်မှုကိုအော်တိုဘားလ10ရက်နေ့ကစပြီးတလခွဲကြဆက်တိုက်ပြုလုပ်သွားဖို့ရှိနေပါတယ်။ကိုစားရှင်ကြောင့်ဖြစ်ပေါ်လာတဲ့ဆူချိုးအန္တရာယ်တွေကိုအသိပညာပေးသွားမှာဖြစ်ပြီးအထူးတစ်ဖြစ်လူငယ်တွေကိုကိုင်ရစပြီးမစားတော့အောင်ကာကွယ်သွားလိုတဲ့ရွယ်ချက်နဲ့လှုပ်ဆောင်သွားမှာဖြစ်တယ်လို့သိရပါတယ်။အခုဒီရရတို့ဆောင်ရတဲ့အန္တရာယ်ပါမိမိရဲ့ပတ်ဝန်းကျင်မှာမိမိရဲ့ပရိုဝန်အတွင်းမှာဘာဒီဥမာဥပဒေကုန်းစားမစားရအောင်ဆိုတဲ့တတ်မှတ်ထားတဲ့ဟိုစီလင်းမတော့အောင်ဆိုတဲ့တတ်မှတ်ထားတဲ့ပရိုဝန်အတွင်းမှာတော့ဆက်လက်ဟိုဘာလို့ဟိုစီကန်လိုက်တာပေါ့ဟိုစစ်ကားတွေရရှာလို့ကတ်ထားတာပေါ့ no spooky လို့တော့ဒီကုန်းမစားရအောင်ပေါ့နော်တတ်မှတ်ထားတာအမှန်တော့ကုန်းကတော့ရှာလို့အခုတွေတော့မှာမပါသေးဘူးဆိုတော့အဲ့လိုမျိုးတွေမှာမိမိတူတယောက်ချင်းကလည်းလိုင်းနာဆောင်ရဖို့လိုတယ်လို့ဒီဥပဒေကိုလည်းသိရှိနားလည်အောင်ဆရာတို့ပို့ပြီးတော့ပေါ့နော်ကျေကျေပြန်ပညာပေးပွားဖို့လိုပါတယ်ပြီးခဲ့တဲ့2019ခုနှစ်ကတလခွဲကြော်ကြာပြုလုပ်ခဲ့တယ်လူလူလှုပ်ဆော်လှုပ်ရှားမှုပွဲရဲ့ရလဲရသိပညာပေးတာကိုမှတ်မိနေတဲ့60ရာခိုင်နှုန်းသောကွန်စားသူတွေကကွန်ဖြတ်ဖို့အတွက်စ조사အားထုတ်နေကြတယ်လို့သိရပါတယ်ဒါကိုအော်တိုဘာလ10ရက်နေ့ရန်ကုန်ကမာရွတ်မြို့နယ်မှာပြုလုပ်ခဲ့တဲ့2018ခုနှစ်ကွင်းရနယ်ဆေးရွက်ကြီးထွက်ပစ္စည်းများထိချုပ်ရေးအတွက်လူလူလှုပ်ဆော်လှုပ်ရှားမှုပွဲမှာမီဒီယာတွေကိုအသိပေးပြောကြားခဲ့တာဖြစ်ပါတယ်ဆေးလိတ်ဆေးရွက်ကြီးကွင်းရပါဝင်သုံးဆွဲတဲ့သူတွေသုံးဆွဲနေကောင်ဆယ်လင်းလုပ်တဲ့နေရာတွေဆေးလိတ်ကမ်းမြေနေရာထူထောင်ရပါတယ်ဒါကတော့ကျမကြီးနဲ့အားစားလို့တနာနေဆောင်ရွက်နေပါကဘာကျမ်းမာရေးအဖွဲ့ရဲ့ထုတ်ပြန်ချက်အရအရှိတောင်အာရှမှာစစ်လေးတောက်တဲ့သူက240လောက်တန်းရှိပြီးစီးရွက်ကြီးပစ္စည်းများအုံဆွဲသူကွန်စားသူကတော့တန်း290ရှိတယ်လို့ဆိုပါတယ်စီးရွက်ကြီးကိုနီးမျိုးစုံနဲ့တုံးဆွဲနေမှုကြောင့်အရှိတောင်အာရှမှာနှစ်စဉ်လူပေါင်း1.3တန်းကျော်တည်ဆုံနေပါတယ်မြန်မာနိုင်ငံမှာတော့အသက်15နှစ်အထက်ရွယ်ရောက်သူစုစုပေါင်းရဲ့30ရာခိုင်နှုန်းကကတွင်းနဲ့လက်ချောင်းကင်ဆာကိုအဓိကဖြစ်စေတဲ့ဆေးရွက်ကြီးငုံတာကွန်ဆာတာတွေကိုပြုလုပ်နေကြတာဖြစ်တယ်လို့သိရပါတယ်။ကျွန်တော်တရင်ထောက်ရင်းနိုင်ပါ။ဆရာဒီလိုရောဂါယူတဲ့လူတိုင်းလူတိုင်းရောအရှိရအသေးနဲ့ဆရာတို့ပါ